Se não rubio gama, merakome, no? Merakome. Semetre pide objeti u, de chame so yame. Hobe di wai chuni de objeti solution de chame so yame, down de chenga, merakome don na ya, so yame. Address maro, general, comment sendia, object kiri ku so yame, no line is well, auto premio. Tra auto bien beitene, fanshin gi fa neome. Time you live. Bien pome fa. Time you live. The object li di na yao chen ne. Da su copy ku le ya ra be see you under objects le an cha. Di ya ni kai ne di ma tha de bo. Na le ya ra be. Da ma chan lo chin na da myo mho. Da myo le lo chin na. Da chan lo ma ya raw copy ku lo ma ya raw. Me ra khaw ba de. No. Shortcut ga raw mi ne twa de. No. mi an cha. No. Command line le ma mi an cha. I comma click ne le a du du be. Select object si raw. No. Me ra khaw me object yu select bi an cha bo. And then special find first point of meta line. Meta line and first point is the meta line and first point is the object. The object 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 the object. The object is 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 the object. Second point of meta line down me. Special find second point of meta line. Second point so that are, two men back on my bia. You know who two are in that are, x when you die two are in that. That's why x when you go my bia, y die bia. Send him back. Benya two men so at our direction bia. Benja did near glitcha. Do near me or down my channel? That's not boy with my own name. At the loot near glitcha. And second point. Ben made it a resource object. No? Moving object is pep you on that. Catching yes, my catching no, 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 I don't want me to have it, no, and down. Am I angel? Objects like angel. May I lay a first one down there, guys, and I'll go yawching no, denial you get yelling. No, I tell of dodging no, penyabia, baby, babia, never babia, galita. Catching it will yes go be me, why angel? David, no, am I angel? Objects like angel. May I lay a first one, second point, bia, catching no, yes, why angel? Am I under objects land? Under? May I lie in first point, second point, bia? My pitch, you know, no under. David. That may I call it a by, no? May I comment? Now the cougar, trim command, you know, jump, trim. No? No, to doubt. Melu at the abiding, chat hoop like that, you are. Trim, no? No, trim command, send the line is with army, no? Or do for me, stammer so much. Command trap, command win. No, and then the check how we draw it. How be? No, no, Dinia Chetin, eh? Celebrity Nepia. A gong get on my wall, no, going to send another salamander. Dinia Liver could be Chetina, T by Nibet. That's a trim go don't worry, no, T R and our, no. I trim command my draw option in the eye here. Damn it again, don't go on my general T R and a and a. Natchashim, no, T R and a. I don't know. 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 TR and a and a. That's it. TR and a and a. We don't know. Not only by more. Chat only by. Gilly's happy life. No. The hood of Gabriel. Chat while we are. No. Now so I mean. No. TR and a and a. No. Chat only by lady. Gilly's happy. Tarred. Hobby. Dilunia Muro. Chat only. No. Two bow, Joe Dora line, Machiro. Do I wait to a tea or deline dress on Yarabo? Got it. Time only chasing the solution of trim that don't know Yaro. Command tray, celebi, deline chip. Tavayaro. Damino. Tadino Domara, T, R, and a, Natchenegar. Now the who are the Chenegomano, T, R, and a, but can't them make object with celebi wire. The Chenegano, T, R, and a, can't them make object. The object will be alignment. Can them object celebi and down. And down. Bin, chat on my baggage. How are you? Do, can I like be pitted? Fatigue alignment and I do not better than you. I deline your bombs. I do not. No, I dread deline a diversion chamla. Diversion chamla. Chatwire. Diversion chabiwa is not diversion of your lubriarum. I'm your sheet. Our dog. The cuckoo can the bureau train water. No, DR and down. Can't make object, object my aspirally? I do, I'm high candle yard.
كان معجزة الذي أنت كم بقليتها قابل دي آر أنت كان دم أوبجيكو جنا لكو بلاي من أنت كم بقليتها قابل دقا ترمو دون وارا ترمو دون وارا ناركو دونه تنالي سنوه نماغا إيسترم راشيري نا إيسترم EXTRIM ตัวจ้ะเนาะดูตัวบอบ่าวผู้อัตวะสุจนเราสแกนเนี่ยออโตเบบีไลน์นี่สวยทําเลยสุบ่าเนาะดีโลออบเจกต์นี่ดีอัตวะเนี่ยไลน์มันจะเป็นคอนเทรนจ์จ้ะเนาะเนาะคอนเทรนจ์จ้ะถ้าสุ ดาเลยอะไรเนาะปูก้องนากะเอ็กซ์เทรมโกโตอีเอ็กซ์ทีอาร์ไอเอ็มแล้วเนเน่เราใช้กันเราตัวอีเอ็กซ์ทีอาร์อภิยัยกันเราตัวเอ็กซ์เทรมแอนเจลกันทำเป็นออบเจกต์กุกเกิลิชาเป็นเพียงแม้แบบยาวอะไรกุกเกิลิชาอยู่ไหมที่สาเกย์อภิยัยแม้บางอย่างเพียงมาละอภิยัยแม้บางอย่างเพียงมาละอภิยัยแม้บางอย่างเพียงมาแต่ใครบีบเอาตัวเนาะอีเอ็กซ์ทีอาร์ไอเอ็มแอนเจลกันทำเป็นออบเจกต์กุกเกิลิชาเลยอภิยัยแม้สุเลยอภิยัยแม้กุกเกิลิชาไปเล
လေးခြားတယ်ထံပဲပဲကလေးခြားလိုက်တယ်အဲမျိုးပေါ့ဒါက HM ကိုတုံးသွားတဲ့အပိုင်းနော်ဒါကျွန်တော်ပြောနေတာမီတာရဲ့ trim နဲ့နော် HM နဲ့နောက်တစ်ခုကြတော့ဘာရှိမလဲဆိုတော့ကျွန်တော်နော်အော် feel အပိုင်းရှိမယ် feel feel ချမ်းပါပေါ့နော်ဒီဘိုင်းနဲ့ရှိပြီမယ်ကျွန်တော်ဆက်ပြောမယ်နော်ဟုတ်ပြီခဏတည်းfeel အပိုင်းကြတော့ poly line တည်အောင်မှာအဆင်ပြေမှာကျွန်တော်နော်အဲ့အတွက် poly line လေးအရင်ပြောကြည့်မယ် poly line command ပေါ့နော် poly line ဆိုတာကတူ 2D view ထဲမှာတက်ဆက်ထဲလိုင်းတွေဆွဲခြင်းတုံးတယ်နော် 2D view ထဲမှာတက်ဆက်ထဲလိုင်းတွေဆွဲခြင်းတုံးတယ်ကျွန်တော်တို့အခုဆွဲနေကြတဲ့ line ဆိုတာကနော် l and r ဆိုတာကဒီကအမြင်အားဖြင့်တော့တက်ဆက်ထဲလို့ထင်ရတယ် select ပေးကြည့်မယ်ဆိုပြတ်တောင်းနေတယ်လို့ရနော်တက်ဆက်ထဲမဖြစ်ဘူးအဲ့အတွက်2 review ထဲမှာတက်ဆက်ထဲလိုင်းဆွဲမယ်ဆို PL ကိုတုံးမယ်နော် poly line PL under နော် PL under ပြီးတော့မှ sum mat ကလေးခြားရဲ next point နောက်တစ်ပိုင်းပြသွားရုံနော် command ထွက်လာ select ပေးကြည့်တက်ဆက်ထဲပဲတွေ့နော်ကဲဟုတ်ပြီ PL under sum mat ကလေးခြားရဲ auto ကျွန်တော်ဖွင့်လိုက်တယ် horizon အတိုင်းပဲတက်ဆက်နဲ့တွားလိုက်တက်ဆက်ပြီးအပေါ်တက်တဲ့အခါမှာline နဲ့တက်လေရတယ်လीဒါပေမဲ့ကျွန်တော် line နဲ့အောင်မဆွဲချင်တော့နော် ask နဲ့တွားချင်တာရတယ် e under တုံးမယ် option နဲ့ရှိတာပဲသူအများကြီးပဲ e under နော်ပြီးတော့မှဒီ ask ကိုကျွန်တော်တို့ဘယ်လောက်နဲ့တွားမလဲသူတောင်းနေတာကဒီမှာ m point တောင်းနေတာကျိန်းနေတဲ့ဒါဆိုဒီကောင်ရဲ့ diameter တောင်းနေတာပဲနော် file လောက်ပေးလိုက်မယ်ကျွန်တော်ပြီးတော့မှဆက်ဆွဲမှာ ask နဲ့မဟုတ်ဘူး line နဲ့ဆွဲချင်တာဒါဆို l under တုံးပေါ့နော် l underနော်ဒီ line ကိုပြောတာမဟုတ်ဘူး option တွေက line l under ပြီးဒီဘက်ကိုတက်စေနော်အောက်ကိုဆင်းမယ် arsenal ဆင်းနေတာ e under နော် e under ပြီးတော့မှသူကဒီနေရာသွားပြီးကလစ်ချလိုက်ရတယ်နော်ဒီကန်းသွားမှာက close နဲ့ပိတ်ကမှာ c တလုံးနဲ့တော့မရတော့သွားတူနေလို့ center နဲ့နော် cl နဲ့တော့ c တလုံးနဲ့ရိုက်ထည့်လိုက်မေးလိုက်မယ်သူက ce လား cl လားနော် cl တုံးနေတာ cl ဒါဆိုတော့ကျွန်တော်ဆွဲလိုက်တာလုံးဝတက်ဆက်သေးလေးဖြစ်တယ် unclose အလုံးပိတ် object လေးဖြစ်တယ်နော်အော် pl under sum english တောင်းမဲ့ direction ပြ tambu under pullback ကို e under ဒီမှာကျွန်တော်တို့အော် five ပေါ့နော် main ဒီဘက်ကို l under dash say under အောက်ကိုဆင်းမဲ့ e under အဲဒီမှာကျွန်တော်တို့ close နဲ့ map ပိတ်ဖဲနဲ့တွားပြီးကလေးချလိုက်တယ် command ထွက်တယ်ပေါ့ဒါလည်းတက်ဆက်သေးဖြစ်တာပဲတော့ဘာကွာသွားလဲဆိုတော့ဒီ object ကအလုံးပိတ် objectနှလုံးက unclose object ဒီကောင်ကြတော့တက်ဆက်ထဲတော့ဖြစ်တယ် unclose မဟုတ်ဘူးသူကအလုံးမင်းမဟုတ်ဘူးအဲ့ဒါဒီမှာမသိတာပဲမြင်တော့ fail ပိုင်းကြရင်ပြောပြကြအောင်မယ်ကောင်နော်တည်တာလေရမယ်နော် pl under တက်ဆက်အပေါ်ကလည်းတက်ဆက်ဒီဘက်ကလည်းတက်ဆက်အောက်ကလည်း c under နဲ့ပိတ်တယ်ပေါ့နော် pl under တက်ဆက်ပေါ်ကလည်းတက်ဆက်ဒီဘက်ကလည်းတက်ဆက်အောက်က c under နဲ့မပိတ်ဘဲနဲ့တွားကလေးချလိုက်တယ်နော်အမျိုးပေါ့ကွာတယ်နော်ဒီကောင် close နဲ့ပိတ်ထားတယ်ဒီကောင် close နဲ့မပိတ်ဘူးဟုတ်ပြီဒါ poly line ကိုစံပြတာဗီဒီယိုနော်
PLN จ้ะနောက်တစ်ခုကြတော့လေသူကစမ်းမတ်ကလေးချလိုက်တယ်နောက်ခရီးဝက်ပုံစံဆွဲချင်တာပေါ့ဒါရယ် ask ကိုပဲတုံးသွား AN จ้ะနော်ပင်ဘက်ကို30နဲ့သွားမလားဒီဘက်ကိုတော့10အဒီဘက်ကိုတော့6 4 1 7ဒါမျိုးတွေပေါ့ဒါလည်းဆွဲလို့ရတယ်ဆိုတော့တစ်ဆက်သေးပဲလीအဲနောက်တစ်ခုမြားကောင်းနေပုံစံလဲဆွဲလို့ရတယ်အထူတွေတုံးပြီးတော့ PLN จ้ะစမ်းမတ်ကလေးချတယ် WN จ้ะနော် WN จ้ะ width နော် width ကိုတုံးပါ WN จ้ะအဲသူတောင်းနေပြီ starting width မြားကောင်းထိတ်ကခြုံနေတဲ့အတွက်အထူမရှိနိုင်ဘူး I တွက် 0 ပေးလိုက်မယ်ကျွန်တော် 0 ending width တောင်းဖို့တစ်ခုတော့ရှိမှာပဲနော်အစုံလေးမှာ1လို့ကျွန်တော်ပြောလိုက်အဲ့မှာ preview လိုက်ပြပြီအခုပြနေတာကတကယ်ဆွဲမပေးသေးဘူးเนาะ preview ပြတော့ဒီမြားကောင်းအရှိကိုဘယ်လောက်ထားခြင်းလဲကျွန်တော် file လောက်ထားခြင်းတာ file သူရဲ့ lunch ကိုတောင်းတာပဲဆက်ဆွဲမှာအထူမပေါင်းမှာမြားနေတူတော့မှာအဲ့တော့အထူရဲပြန်ဝင်မယ် wn တဲ့အဲ့ပြီးတော့မှာသူ့ကို starting your annual zero တွေပြန်ချလိုက်မယ်ကျွန်တော်ကြိုက်တဲ့တိုင်မူတော့ပေးလို့ရတယ်เนาะ zero ထားလိုက်မယ်ကျွန်တော် starting zero and then zero ပေါ့ပြီးတော့မှလို့သူလို့ဆွဲ distance အတိအကျပေးခြင်းနဲ့ပေးနော်ဆက်လက်ပေးခြင်းတက်ဆက်လေးလေးဖြစ်မယ်မြားကောင်းပုံစံနဲ့ရတယ်နော်ကျွန်တော်ဒီမှာ0 width ကို0ပေးလိုက်တာတော့မှဒီမှာ line လေးထွက်တော့မယ်လीဒါမှမဟုတ်ကျွန်တော်တို့ဒီ width တန်မိုးလေးကို0ပေးလဲပဲ default ဟာရှိပြီးသားနော်ဒါနောက်ပိုင်းသိတာလေးမျိုး default width တရားနော်ကဲထားဒါက2တန်မိုးလေးပေးပြီးတော့ poly line ကိုဆွဲသွားတာအာအဲ့မှာပြဿနာရှိတာက poly line ဆက်လိုက်တယ် w under ဆိုပြီးနောက်ဆုံးသုံးခဲ့တာတစ်ခုသုံးခဲ့တယ်ပေါ့ဒါဆိုဆက်ပိတ်တယ်နောက်တစ်ခါပြန်ဆွဲတော့မှာ PL under ဆိုလို့ရှိရင်ထွက်နေမှာပဲ item နော်အဲ့တော့နောက်တစ်ခါပြန်တုံးလို့လည်းအဆင်ပြေအောင်လို့ width တွေတုံးသွားပြီဆိုလို့ရှိရင်တော့ 0 တွေပြန်ချိန်ပြီးပြန်နော် 0 နဲ့ပြန်ထားပြီးကြည့်ဒါဆိုနောက်တစ်ခါဘယ်ချိန်ဆွဲဆွဲအဆင်ပြေပြီပေါ့နော်ရမယ်ဒါက poly line ကိုတုံးသွားတဲ့အပိုင်းရမယ်နော်ကဲဟုတ်ပြီနော်ဒီ fillet ကိုတွားကြည့်အောင်နော် fillet ပါနော် fillet fillet ဆိုတာကသူက down နေအနားတွေကို arch တစ်ခုနဲ့꿰ပြီးသွားတဲ့အပိုင်းနော် arch တစ်ခုနဲ့꿰ပြီးသွားတဲ့အပိုင်းအဲ့တော့ line လေးနဲ့ပဲအရင်သွားပါအောင်မယ် ln ကြာနော် ln ကြာဒီဘက်ကိုကျွန်တော်တို့30ဒီဘက်ကို30နော်ပေါ်ကို30ပင် cn နဲ့ပိတ်တော့ဒါ line နော် line ဖြစ်တဲ့အတွက်တစ်ဆက်ထဲတော့ပဲရမှာလေဒါက poly line နဲ့ဆွဲကြတာတစ်ဆက်ထဲရတယ်နော်ဟုတ်ပြီအဲ့မှာကျွန်တော် fillet ချိုးတော့မယ်fillet icon မှာ click နှိပ်သွားလဲရတယ် f enter နှိပ်လဲရတယ်အတူတူပဲသူကနော် f enter ဒီနေရာ fillet ချိုးမယ်ဆိုတော့ arc နဲ့ချိုးရမှာလीချိုးသွားမယ် arc ဒီရဲ့ radius တန်ဖိုးတော့ထည့်ရမှာအဲ့တော့ radius တဲဝင်မယ် r enter ဒါပုံနေပဲကျွန်တော် fillet သုံးတော့မယ်ဆို f enter r enter fillet radius ဘယ်လောက်နဲ့သွားမလဲ3နဲ့သွားကြည့်မယ်ကျွန်တော်ဟောဆွဲထားတာ30အဲ့ဒါကို30နဲ့သွားချိုးလို့တော့ဘယ်အဆင်ပြေမလဲတချမ်းမချိုးလို့ရမှာပေါ့နော် 7 နဲ့ဆိုရင်ဘာမှရအောင်ပေါ့နော်အဲ့တော့ကျွန်တော် 3 နဲ့သွားလိုက်မယ် 3 ပြီးရင် first object ကလေးပြပါရစ်ဒီနှစ်ခုမှာကြိုက်တာကို first ပြလို့ရတယ် first object ကလေး second object ကလေး radius 3ရှိရတာ control set နဲ့ကျွန်တော်နောက်ဆုံးနော် fn r enter demo enter တခါချိုးပြီးတော့သူက command ထွက်တော့အချင်းချင်းချိုးကျင်လို့ရှိရင်တော့ fn r enter demo enter ပြီးတဲ့အခါမှာ multiple တော့နော် multiple enter ဒါဆိုဒီမှာလဲချိုးနိုင်တယ် comment မထွက်သေးတဲ့အတွက်ဆက်ချိုးလို့ရတယ်ဆက်ချိုးလို့ရတယ်ရိုက်တဲ့နေရာချိုးလို့ရတယ်နော်ဒါကတစ်ခုနောက်တစ်ခုက fn r enter demo enter ပြီးရင် poly line ဆိုရှိတယ်ဒါတော့ poly line မဟုတ်ဘူး line နဲ့ဆွဲထားတာကျွန်တော်တို့နော်တက်ဆက်သေး line ကြီးချိုးခြင်း poly line နဲ့ချိုးပါတယ်ပြန်ပြောမယ် f enter r enter demo enter p enter နော် poly line ကလေးချပြပါရှိသမျှတောင်းအကုန်ချိုးပါတယ်နော်ဟောအဲ့ဒီမှာကျွန်တော်တို့ f enter r enter demo enter p enter ဒါလည်း poly line ပဲလीချိုးကြည့်ကြံခဲ့တယ်ဒီတော့ဘာလို့လဲ close မလုပ်ထားဘူးအဲအဲ့ဒါကွာတယ်သူက unclose object ဖြစ်တော့မှသာသူကတောင်းအလုံးချိုးပြမှာနော်တွားပြီးတော့ကလေးချလိုက်တဲ့ကောင်းယူမချိုးပေးဘူးနော်အဲ့ဒါကွာတယ်တွားနော် angles ချင်းမဖြစ်ဒါပဲတွားနော် fn r enter demo enter pin p enter နဲ့ poly line ကလေးချရှိသမျှတောင်းအကုန်ချိုးတယ်နော် pl enter နဲ့ပုံနေဆွဲထားတယ်ပေါ့
နော်သူချိုးလို့ရတဲ့အနေထားရှိတယ်ဆိုလို့ရှိရင်ဂုံချိုးပြီးသွားပါတယ်ဒီကောင် FNA Aranda Dambo Anda PNda Polyline Glitcha ဂုံချိုးပြီးတယ်ဒါမျိုးပေါ့ရှိမှတောင်ဂုံချိုးတာနော်ဂုံချိုးပြီးသွားတာဒါက FNA Aranda Dambo Anda တွေမှာရှိတဲ့အပိုင်းပေါ့နော် Polyline နဲ့တွားမယ် Multiple နဲ့တွားမယ် Radius Dambo ကပြီးပြီးသွားအန်တူကတော့မပြောဘူးကျွန်တော်နောက်ဆုံးတဲ့ Trim ကိုပြောအောင်မယ် Trim နော်အခုကျွန်တော်တို့ဒီမှာ FNA Aranda Dambo Anda ဆိုပြီးတော့ Fill ချိုးလိုက်တဲ့အခါမှာဒီမလိုအပ်တဲ့အပိုင်းလေးတွေကထရင်ပေးသွားတဲ့အခါကျတော့ trim လုပ်သွားတယ်ပေါ့နော်ဒါကောင်းတယ်လေဒါကောင်းတယ် FNA Aranda Dambo Anda တခါလေးမှာဒါလည်းလိုချင်သေးတယ်ဆိုလို့ရှိရင်တော့ trim နဲ့ဝင်ပြင်တော့နော် T Anda ရဲ့မှာ No trim ကိုတော့ပေါ့ An Anda နော် No trim An Anda ဒါဆိုလို့ရှိရင်တော့ Fill လည်းချိုးပြီးတယ်ထွင်းတော့မထွင်းပေးဘူးအမျိုးပေါ့နော်အော်တချို့ဘိုင်းမှာတော့မကောင်းဘူးလားနော်ဟိုဆက်လည်းမဆက်တော့ဘူးဒါ Polyline ဆိုလို့ရှိရင်တော့ဆက်နေမှာအဆင်ပြေတာ哦FNA Aranda Dambo Anda နော်ဒီနဲ့ဒီနော်ဒီနေရာကသူနဲ့တော့မဆက်တော့ဘူးသူကနော်အဲ့တော့ပြန်ပြင်ရင် FNA Aranda Dambo Anda T Anda Trim အခြေအနေပြောင်းရောက်ခြင်းနဲ့အတူတူ T Anda ပြီးတော့မှပြန်ချိုးကြည့်ဆက်လေးဆက်သွားတယ် Trim ပြီးပါတယ်နော်ဒီ Trim နဲ့မှလည်းပြင်လို့ရတယ်နောက်တစ်ခုကျွန်တော်တို့လုပ်လို့ရတာ Fill မှာကမစုံသေးတဲ့ line နဲ့ကြောင်းတနေရာမှာတော့စုံမှာပဲဒီကောင်အရိကောင်နေစုံနေခြင်း failure radius tempo ကို0ပေးပါရနော် f under r under 0 under ဒီနဲ့ဒီပေါ့ failure 0နဲ့ချိုးသွားပေးတာနော်အဲနောက်တစ်ခုက down ဖြတ် line နော် down ဖြတ် line နေမှာတော့ဒီက f under r under 0 under က glitch တဲ့ဘက်ကိုခြံခဲ့ပေးတယ်ကျွန်တော်ပေါ်ဝိုင်းလို့ခြင်းပေါ်ဝိုင်း glitch ပေါ့ဒီနဲ့ဒီအဲဒါမျိုးကFNA Aranda 0 and Dinetti အမြင်သွားရတော့နောက်တစ်ခုကြတော့ဟာ parallel line နေเนาะငင်းမြိုင် line နေမှာဆိုလို့ရှိရင်တော့ဒီကfill at 0ကလိုင်းနှစ်ချောင်းကြားအကွာဝေးရဲ့တဝက်တံမူတိုင်းချိုးပါတယ် Dinetti ပေါ့အဲ့ဒါမျိုးတော့ FNA Aranda 0 and Dinetti ပေါ့เนาะချိုးပြီးသွားတယ်ရမယ်เนาะဒါ fill at 0ရဲ့ properties တွေအဲ့ fill at 0ဒီမှာတုံးလို့ရနေတယ်နော်ကဲဆိုပါတော့နော်အခုစုံပြီးတယ်ပေါ့ FNA Aranda Dambo Anda trim အခြေအနေမှာ no trim လို့တွားလုပ်လိုက်မယ်ဆိုလို့ရှိရင်တော့ fill at radius 0ပေးလဲစုံမှာမဟုတ်တော့ဘူးအားရှိရတယ်ပေါ့နော် trim setting မှာသူက no trim ဖြစ်နေရင်တော့ fill at 0တုံးမရဘူးနော် FNA Aranda Dambo Anda T Anda train t and ဒါဆိုရင်တော့သူရတာပေါ့ရမလားเนาะထားလို့ရှိပြီတော့ဒါက fill ကိုတုံးသွားတဲ့အပိုင်းနောက်တစ်ခုကျတော့သူနဲ့တူမှာ chamfer chamfer ပါ chamfer ကျတော့သူကဟုတ်ပြီဒီနေရာဒီမှာကျွန်တော်တို့ဟို0ပြန်ထားလို့ရတယ်เนาะဒီကောင်းလေး FNA Aranda 0 and ဒီနဲ့ဒီပေါ့အဲ့ဒါမျိုးသူကเนาะဒီကောင်းနေရတယ်เนาะဒါတော့ဖြစ်ပြလိုက်တော့FNA Aranda 0 and ဒီနေ့ဒီနော်အဲ့ဒီမှာကျွန်တော်တို့ချန်ဖာပိုင်းပြန်ထက်သွားကြည့်အောင်ချန်ဖာကျတော့သူက arc နဲ့မဟုတ်တော့ဘူး line တစ်ခုအနေနဲ့ distance တစ်ခု angle တစ်ခုနဲ့ချိုးချသွားတာ shortcut က shortcut က CHA နဲ့ပါတယ်နော် i comma click နေလဲအတူတူပဲနော် CHA and နော်သူ့မှာအဓိကရှိတာကတော့ distance နဲ့ angle နှစ်မျိုးရှိတယ်distance နဲ့ရင်သွားမယ် d under ပေါ့နော် d under ပြီးတော့မှ special file first chamfer distance လို့နော် first chamfer distance ဆိုပါတော့ first chamfer distance ဆိုတာကကျွန်တော်တို့ဒီ line ကို first line လို့သဘောထားမယ်ဆိုရင်ဒီကနေဘယ်လောက်ခွာမလဲဒါပြောတာနော်3ခွာကျင်တာ3 under နော်ပြီးရင် second chamfer distance တိကျတယ်ဒါ second line ဖြစ်သွားပြီသူကနေဘယ်လောက်ခွာမလဲ5ခွာကျင်တာ5 first line glitch second line glitch ဒီကနေ3กว่าတယ်ဒီကနေ5กว่าတယ်အဲ့ဒီမှန်တစ်ခုကိုချန်ဖာချိုးပါတယ်ဒါမျိုးသွားရတော့เนาะနောက်တစ်ခုကျွန်တော်နောက်ဆုလိုက်မယ် control set နဲ့ပဲပေါ့ CHA under เนาะ E under angle နဲ့သွားမှာ E under angle နဲ့သွားလေးပဲသူက special file chamfer length on the first line first line ဟို chamfer length ကိုအရင်တောင်းပါပဲကျွန်တော် file လို့ပြောလိုက်မယ် chamfer angle from the first line 5ဆိုတာဒီနားရောက်သွားပြီเนาะ D angle ဘယ်လောက်နဲ့ပြန်ချိုးမလဲဒါမေးတာသူက
30 degree နဲ့ချိုးချင်တာ first line အင်္ဂလိပ်ချာ second line အင်္ဂလိပ်ချာဒီကနေ5ဒီဒီအင်္ဂလိပ်က30ဒါမျိုးသွားရတယ်ပေါ့နော်ဒါမျိုးပြန်ချိုးသွားတာဒါကချမ်ဖာကိုသူကအင်္ဂလိပ်နဲ့ချိုးသွားတာပေါ့နော်နောက်တစ်ခုချမ်ဖာထဲမှာလဲကျွန်တော်တို့ distance ပြလိုက်တဲ့2 2ပေါ့ပြင် multiple ရှိတယ်ဒါ fill နဲ့တူပဲနော် multiple ကြိုက်တဲ့လိုက်ချိုး command မထွက်တော့ဒါ multiple လေဖီလက်တုံးရတယ်ပဲ multiple အချိန်ယူအတွက်အများကြီးချိုးခြင်းတုံးတယ်နောက်တစ်ခုဆေးရှည်အန်တာဒီအန်တာတမ်ဘိုအန်တာတမ်ဘိုအန်တာပြင် trim လည်းရှိတယ်ဖီလက်တုံးနဲ့အတူတူပဲကျွန်တော်မပြောတော့ဘူးနော်ဒါတွေပိုလီလိုင်းလည်းအတူတူပဲတက်ဆက်ထေးလိုင်းနဲ့ချိုးခြင်းရတယ်နော် b အန်တာပိုလီလိုင်းကလေးချာဒါခါရချိုးသွားမှာပဲသူလည်းနော်အဒါဆိုလို့ရှိရင်ရောဆေးရှည်အန်တာဒီအန်တာကို0ပေးရင်ရောရတယ်0 0ပေးလိုက်လीချက်မှာ distance ကို0ပေးလိုက်ပြီးမှ PN data နဲ့ poly line ကလေးချပေးလိုက်။ဟောဒီမှာတော့သူက down နေအရင်များနေတော့ chamfer 0မရအောင်။ chamfer 0ရဲ့တခုလည်းလုံးချင်လို့ရရတော့။ zero under d under 0 under 0 under နော်။ပြင်ဒီနဲ့ဒီပေါ့။ဒါရတယ်။ဒီနေမှာ fill လက်တုံးမယ်ဆိုလို့ရတာပေါ့။ f under r under 0 under p under ဒါဆိုရင်လည်းသူကဒါတော်တော်ကြီးများသွားတော့ f under r under 0 under ဒီနဲ့ဒီပေါ့။ဒါရတယ်။နော်file 0ကိုဒီနေ့ဒီတော့လေးလာပြန်ရပြီလေရမလားပြီနောက်ကြောင်ဒါက chamfer နဲ့ pattern တွေပါ method တစ်မျိုးပေါ်လာတယ်ပို့လာတယ်ပေါ့နော် chamfer နဲ့မတူတာဒါကြောင့်သူက trim method ကို ender နဲ့ဝင်လို့ရတယ်နိ trim method ကို distance နဲ့ angle ဘယ်ဘက်မှာတုံးမှာလဲဒါပြန်ခွဲထားတာနော်အဲ့လောက်တော့မလိုပါဘူးကျွန်တော်တို့နော် draw စီတည်ထားမှာ distance angle နော် poly line multiple trim တော့ပါတယ်ဒါချက်ပါပါအတုံးတော့နဲတယ်ကွာတုံးနဲ့တုံးပါနော်ဖီလက်ကတော့အတုံးများတာပေါ့နော်ဖီလက်ကတော့ပို့ပြီးတော့အတုံးများတယ်ကျွန်တော်အဲကျွန်တော်ပြောသွားတာပိုလီလိုင်းရယ်နော်ပိုလီလိုင်းရယ်ဖီလက်ရယ်ချမ်ဖာရယ်ပေါ့နော်ဒါအဓိကထားပြီးပြောသွားတာ